မွန်ပြည်နယ်မှာပကြံကာလပရက်အတွင်းအရက်ဘီယာရောင်းချတာတွေကိုလုံးဝခွင့်မပြုဘူးလို့ပြည်နယ်ဝန်ကြီးချုပ်ဒေါက်တာအေးဇံကပြောလိုက်ပါတယ်။ဧပြီလ6ရက်နေ့ကမွန်ပြည်နယ်ကြိုက်ထုံမြို့နယ်အထွေထွေအုပ်ချုပ်ရေးဦးစီးဌာနရုံးမှပြုလုပ်တဲ့ဌာနဆိုင်ရာအဖွဲ့ရမီယဖနဲ့အရက်ဘဲလူမှုအဖွဲ့စည်းတွေနဲ့တွေ့ဆုံပွဲမှာဝန်ကြီးချုပ်ဒေါက်တာအေးဇံကပြောကြားလိုက်တာပါ။လာမယ့်ပကြံကာလဧပြီလ10ရက်နေ့ကနေ20ရက်နေ့အတွင်းအရက်ပုံဆိုင်တွေမှာအရက်ဘီယာရောင်းချရင်ဖမ်းဆီးသွားမှာဖြစ်ပြီးသဘောဝဘီအန်ရဲ့ကာကွယ်နိုင်နေရေးဥပဒေနဲ့ပါအရေးယူသွားမယ်လို့ကြီးချုပ်ဒေါက်တာအီးဇန်ကအခုလိုပြောကြားပါတယ်ကျွန်တော်တို့ထရန်အချုပ်ရမှုမရှိတဲ့ဟုတ်လားလားဘီယာနဲ့အရက်ရောင်းချတဲ့လိုင်စင်ပေးထားတဲ့လူတွေထရန်အချုပ်ရမှုရှိမှာရောင်းချမှာတော့ပြည်တယ်မြို့နယ်အချုပ်ရမှုကဟုတ်တယ်လားလက်ထောက်သူကဒီမှာအဲ့ဒါလက်ထောက်တာမှာအဲ့ဒါထောက်ပေးတဲ့ဆိုင်လေးကိုဘီယာထောက်ပေးတဲ့ဆိုင်လေးကိုအရက်ဆိုင်လေးကိုအဲ့ဒါကိုကျွန်တော်တို့ဟုတ်တယ်လားကြကြတော့တွင်ဆယ်နှစ်နဲ့20နှစ်ကြီးကျွန်တော်တို့ဖိတ်သိမ်းမယ်ရဲအနေနဲ့ကတော့ခိုးရောင်းတဲ့လူတွေရပ်ပုံဆိုင်နေနော်ရပ်ပုံဆိုင်လို့ပြောပိုက်ချင်ပိုက်မပိုက်မင်းတို့ကြီးကြီးတဲ့ဒံငွေတက်မယ်ဒံငွေရပါလဲဆိုတော့တခြားမဟုတ်ဘူးဒံငွေတော့တက်မယ်ဖမ်းလည်းဖမ်းမယ်နော်ဒံငွေကအရင်တော့ဆိုင်လို့30ကကြီးပဲသဘောဘေးရတယ်လို့ဟုတ်လားသဘောဘေးရတယ်ကောက်ွက်နေနေဥဒိနဲ့ဆွဲမှာဟုတ်တော့လားရပုံဖားနာကဆင်းဆင်းပြောရရင်ပြစ်ဒဏ်ရသူပြည်လေး30ကပ်ပြည်နဲ့ဆိုလို့ရှင်ထောင်လာနှစ်နှစ်ပဲလေနေဆိုထောင်လာနှစ်နှစ်ကဟိုဒီနေ့တင်ဒီနေ့ယုံနေဒီနေ့မိတ်ချမှာလို့ပြောလို့နော်ဒီနေ့ယုံနေပြီဆိုဒီနေ့မိတ်ချမှာရမဆွဲလို့ဘူးနော်ဒီနေ့ယုံတော့ဒီနေ့မိတ်ချတော့မင်းတို့အရက်ကိုခိုးရောက်တော့မစူးစားနဲ့နော်အဲ့ဒါလေအရက်ခိုးရောက်တဲ့ရပုံစားတယ်ရှိတယ်လေဟုတ်လားအများကြီးပါရပုံစံနဲ့အဲ့ဒါတွေတော့ပြပလိုက်ပြလို့မင်းတို့အရင်ကပတ်သက်ပြီးတော့ဘယ်လိုလုပ်မှာမဟုတ်ဘူးကျွန်တော်တို့ဒီမှာထောက်ပြတတ်တဲ့စီမင်းကြီးကစီမင်းကိုဖောက်ဖျက်တဲ့အတွက်ကြောင့်30ကကြီးနဲ့ရည်ယူမှာလို့30ကကြီးနဲ့ရည်ယူတယ်ဆိုလို့ရှိရင်အနည်းဆုံးထောင်တန်းကဟုတ်တယ်လားနှစ်နှစ်ကတော့ကြာနော်အကြောင်းရက်ကိုလည်းခူးမရောတော့ဘူးဒါမှမဟုတ်ဒီကောင်လေးမူးနေရင်ကြီးအောင်ချုပ်ဖို့ခံချတယ်ကြီးအောင်ချုပ်မှုကလည်းကြပြောမလားဖြစ်တယ်ရွာရွာအဲလိုမဖြစ်အောင်နည်းနည်းရက်နဲ့ပတ်သက်ပြီးတော့ဟုတ်တယ်အချက်ရတော့ကွက်ရတော့နည်းနည်းနှိကွက်ထားပြီးတော့အရက်သေးစာမတော့စားဖို့နဲ့ရောင်းချမှုမရှိစေဖို့အတွက်တက်ဆိုင်ရာမြို့နယ်ရက်ွက်ကြေးရွာတွေကိုအစင်းစင်ညွန်ကြားထားပြီးပြီလို့လည်းဝန်ကြီးချုပ်ဒေါက်တာအေးဇံကဆိုပါတယ်။ဒါအပြင်မွန်ပြည်နယ်တကြံပွဲတော်မှာမန်တက်ကြီးမန်တက်ငယ်တွေအပြင်ဝါတိုင်းအုပ်လက်တွေနဲ့ဆောက်လုပ်ထားတဲ့မန်တက်တွေကိုပါခွင့်မပြုတော့ဘူးလို့သိရပါတယ်။လက်ရှိဖြစ်ပွားနေတဲ့ COVID-19 အခြေအနေကြောင့်တကြံကာလအတွင်းမွန်ပြည်နယ်မှာမြို့နယ်တစ်မြို့နယ်နဲ့တစ်မြို့နယ်ကိုခီးသွားလာတဲ့အခါမှာလူ9ဦးထက်ပိုပြီးသွားလာတာတွေမပြုလုပ်ကြဘို့ဝန်ကြီးချုပ်ကတိုက်တွန်းထားပါတယ်။